ားပါရှင် YMG ရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးပါမယ်ကျမကတော့မြန်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့ဗိုလ်ချုပ်အောင်ဆန်းပြတိုင်းရန်ကုန်ပုံမှန်ပြန်ဖွင့်ထားခြင်းကိုလူသိနေနေအခမဲ့ကြည်နိုင်ဆိုတဲ့သတင်းဦးဘူထောင်အပါအဝင်အချင်းထောင်များတွင်စောင်းများအခမဲ့လှူရန်ပေးလို့ဟုဆိုတဲ့သတင်းရန်ကုန်ရွှေစည်22သိန်းကျော်ပေါက်ဈေးချနေပြီးအယောင်းဝယ်အေးနိုင်ဆိုတဲ့သတင်း။နိုင်ငံတကာသတင်းတပုတ်အနေနဲ့မျိုးသုံးအန်ဒီရဲ့ရှိနေသည့်အီဂရစ်လိပ်ပြာမျိုးစိမ်မုံတိုင်းအန်ဒီရဲ့နှင့်ရင်ဆိုင်နေရဆိုတဲ့သတင်းအစရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်။ဟုတ်ကဲ့ပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့ဗိုလ်ချုပ်အောင်ဆန်းပြတိုင်းရန်ကုန်ပုံမှန်ပြန်ဖွင့်ထားခြင်းကိုလူသိနေနေအခမဲ့ကြည်နိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လက်တလောမှာဗိုလ်ချုပ်အောင်ဆန်းပြတိုင်းရန်ကုန်ကိုပုံမှန်အတိုင်းဖွင့်လင့်ထားပြီးဖြစ်ပြီးပြည်ရင်းဧည့်သည်တွေရဲ့အနေနဲ့မြည်သူပဆိုးအခမဲ့ဝင်ရောက်ကြည့်ရှုနိုင်တယ်လို့သိရပါတယ်။ဗိုလ်ချုပ်အောင်ဆန်းပြတိုင်းရန်ကုန်ပြန်ဖွင့်ထားတာကိုသိရှိသူနဲပါနေသေးလို့လာရောက်ကြည့်ရှုသူတွေနဲပါနေတယ်လို့ဆိုပါတယ်။ပြားလိုက်ပြန်လဲဖွင့်လင့်ထားတာနဲ့ပတ်သက်လို့ဗိုလ်ချုပ်အောင်ဆန်းပြားလိုက်ရန်ကုန်တာဝန်ခံဒေါ်အေးအေးထွန်းကအခုလိုပြောပြထားပါတယ်။ဒီဗိုလ်ချုပ်ပြားလိုက်ကတော့စနေမှာ6ရက်လောက်ပိတ်တယ်။စနေမှာနဲ့ဒီ holiday သူအထူးတဲ့ရှင်းကြတဲ့ချက်တွေပေါ့နော်။အဲ့လိုမြင်ကြည့်လို့ရလို့ရှိရင်မလာပိတ်တာပေါ့နော်။ည9နာရီကနေညနေ4နာရီကိုထိ။ Okay ဒီ9နာရီခဲ့ထိပြီးရင်ကအစီပေါ့နော်။ဒီပါဆိုလို့ရှိရင်တော့ဝင်ကြီး900တက်မှတ်ထားပါလေ။အဲ့မရှိပြီးတော့အချင်းလေးကဟိုဘယ်လိုပြမလဲဆိုတော့ဟိုရှိတော့ရှိတာပေါ့နော်မဲတော့မဲတာပေါ့။တိနေတာပေါ့နော်ဆက်နှမ်းမဲတော့တိမသိကြတဲ့အခါကျတော့အသိမလာကြဘူးပေါ့။လာတော့လာတိတ်တော့မလာကြအလိုမျိုးရှိပါတယ်။ဘိုးကျောင်းအောင်ဆန်းပြတဲ့ရန်ကုန်ကိုနိုင်ငံခြားသားဝင်ရောက်မှုအနေငယ်ရှိပြီးကိုရီးယား၊တရုတ်၊ထိုင်းလူမျိုးတွေလာရောက်လေ့လာကြတယ်လို့ဆိုပါတယ်။ဘူကျောင်းအောင်ဆန်းပြားလိုက်ရန်ကုန်ဟာဒါနာရေးနယ်ရင်ကျေးမှုဝင်ကြီးဌာနမှဖွင့်လင့်ထားတဲ့ပြားလိုက်တစ်ခုဖြစ်ပြီးအပတ်စဉ်တနင်္လာနေ့နဲ့အများပြည်သူရုံးပိတ်ရက်တွေကလွဲလို့ပုံမှန်အတိုင်းဖွင့်လင့်ထားတယ်လို့သိရပါတယ်ရှင်။ဒုတိယသတင်းပုံအနေနဲ့အိုးဘူထောင်အပါအဝင်အချင်းထောင်များတွင်စောင်းများအခမဲ့လှူရန်ပေးဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စောင်းစာပေးလိုအပ်နေတဲ့အချင်းထောင်တွေမှာစောင်းတွေအခမဲ့လှူရန်ပေးတာတွေဆောင်ရွက်သွားဖို့ရှိတယ်လို့အကြီးကိုကိုဖောင်ဒေးရှင်းဥက္ကဋ္ဌစာရေးဆရာအကြီးကိုကိုကပြောပါတယ်။ဟိုအရင်နှစ်တွေတုန်းကမန္တလေးအိုးဘိုအချင်းထောင်ညကြီးနာအနီးတဝိုက်ရှိအချင်းထောင်တွေရဲ့ဖိတ်ကြားချက်အရစောင်းတွေလှူခဲ့တာစာပေဟောပြောခဲ့တာတွေဆောင်ရွက်ခဲ့ဘူးတယ်လို့ဆိုပါတယ်။အချင်းထောင်တွေမှာစာအုပ်စာပေလှူဒန်းလိုတာစာပေဟောပြောပွဲတွေဟောပြောလိုတာနဲ့ပတ်သက်လို့အကြီးကိုကိုဖောင်ဒေးရှင်းဥက္ကဋ္ဌစာရေးဆရာအကြီးကိုကိုကအခုလိုပြောပြပါတယ်။ဒီကျင်းမှုကြောင့်တစ်ခုခုကြောင့်မှားရင်းပြီးကြာလာတာတွေရှိတယ်။အဲ့ဒီလူလူတွေများများဖိုက်ရင်မှုရင်းနေမယ်ပေါ့နိုင်ငံတော်အတွက်သူစီအိုက်ဒီခုဆူလိုက်ဒီအဲဒါတွေပပျောက်လာမယ်တဖြည်းဖြည်းနောက်ရင်ကြီးလာမယ်ပေါ့ကျွန်တော်အဲ့ဒါကြောင့်မလို့အချင်းထောင်တွေကကမ်းလန်းလာရင်လေသူ့မှာဝါကြမှာဝန်ပန်းတတာနဲ့ပြပေးမယ်ဝန်ပန်းတတာနဲ့ပေါ်ပြပါမယ်ဒီဟုတ်အချင်းထောင်တွင်နေထိုင်ကြတဲ့အချင်းသားတွေအတွက်စာအုပ်တွေလှူဒန်းပေးခြင်းတလို့နိုင်ငံရေးအငွေ့အသက်မပါဘဲနဲ့စာပေဟောပြောပွဲတွေပြန်လုပ်ပေးခြင်းတယ်လို့ပြောပါတယ်ပြစ်မှုကျူးလွန်ခဲ့ကြတဲ့အချင်းသားအချို့အနေနဲ့အချင်းထောင်အတွင်းစာများများဖတ်ပါကပြင်ပကိုပြန်ရောက်သွားချိန်မှာအမှုအခင်ကျူးလွန်တာတွေနဲပါလာနိုင်တဲ့အကျိုးကျေးဇူးတွေရရှိလာနိုင်မယ်လို့ဆိုပါတယ်မြန်မာနိုင်ငံတဝမ်းရှိအချင်းထောင်တွေမှာစာအုပ်စာပေလိုအပ်ပါကအခမဲ့လှူဒန်းပေးသွားမှာဖြစ်ပြီးအများပြည်သူတွေလည်းပါဝင်လှူဒန်းနိုင်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးရန်ကုန်ရွှေစည်22သိန်းကျော်ပေါက်ဈေးရှိနေပြီးအယောင်းဝယ်အေးနိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလ10ရက်နေ့မနက်ပိုင်းရန်ကုန်ရွှေအဖွင့်ဈေးမှာအခောက်ရွှေကိုငွေကျပ်22သိန်းတစ်တောင်းအထိပေါက်ဈေးရှိနေတယ်လို့ရန်ကုန်ရွှေရဲ့သင်းကသိရပါတယ်။မနေ့ကအဖွင့်ဈေးမှာ22သိန်း6000ဖြစ်ပြီးတော့4000ဝန်းကျင်လောက်တက်သွားတာပါ။ဖေဖော်ဝါရီလ10ရက်နေ့မနက်10နာရီဝန်းကျင်မှာအစိုးရရဲ့သတ်မှတ်ရွှေဈေးနှုန်းကတော့22သိန်းတစ်တောင်းချပ်အထိသတ်မှတ်ထားပါတယ်။ဖေဖော်ဝါရီလ10ရက်နေ့မနက်10နာရီဝန်းကျင်မှာအစိုးရရဲ့သတ်မှတ်ရွှေဈေးနှုန်းကတော့22သိန်းတစ်တောင်းချပ်အထိသတ်မှတ်ထားပါတယ်။
ပြင်ပရွှေလောကအရှောင်းဝယ်မှာတော့ဒီနေ့မနက်ပိုင်းအထိ23ကျော်မှရှိနေပြီးအရှောင်းရောင်းအဝယ်ပါအင်းနေတယ်လို့ရန်ကုန်တိုင်းအတွင်းကရွှေလုံငန်းရှင်တွေကိုမေးမြန်းချက်အရသိရပါတယ်ဖေဖော်ဝါရီလ10ရက်နေ့ကမ္ဘာရွှေပေါင်းစည်းမှာတအောင်စာကို1000ရာခုနှစ်ဆက်သုံးဒေါ်လာ6ပွင့်ခဲ့ပြီးအမြင့်ဆုံး1000ရာခုနှစ်ဆက်ခွန်ဒေါ်လာအထိပေါင်းစည်းရှိနေပါတယ် လက်ရှိစေနှုန်းမှာမနက်09:30နာရီအချိန်နဲ့အညီပြောင်းလဲမှုရှိနိုင်ပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့မြို့သုံးအန္တရာယ်ရှိနေသည့်အေဂရိတ်လိပ်ပြမြို့စိတ်မုံတိုင်းအန္တရာယ်နှင့်ရင်ဆိုင်နေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကယ်လီဖိုးနီးယားမှာဆွမ်းအမြင့်မုံတိုင်းတိုက်ခိုက်နေပြီးဆောင်းရာသီရွှေပြောင်းနေထိုင်မှုအရမြို့သုံးလူနီးပါးဖြစ်နေတဲ့လိပ်ပြတွေအတွက်တ
man nhau ba chi để lấy bia rồi ha. Lúc nghe để tàu nè cái này gặp nhiều tàu luôn đi ba phiên đề bi. America mà anh đi cả cái u sai nè cha ya ba đấy. Sau năm vài năm nữa khen rồi mà lâu áp bên huyện này rồi gặp lấy bia nhau của sa tiền chi toàn đi cha gặp. California cái u này tới sau nè ya anh nè bia chi tiền siêu bên huyện này siêu cái lệp bên đồ mà à số lại ở chỗ lại tuổi cha ya ba đấy.Stephanie Tagogaro, Pimedo Takuma, Lipia Kawi Tatanjo, she to a nine K bari. Taibi, Nayedu Janda Miago, Lipia Rie, Jang Shimbia Yin, Nana Kingo, a chain gonsi K bari. Loa be win and reha, no in bala go at tea, and now thy eager read Lipia, don't they don't down joy she to a yashi gejao, Zaza tain day a pue siga so bari.ยี่ช่างด้วยกังสวนซีเซนสีนัยบาร์เลยนัทเอาเนเซคุณเดงกาอุยเชนด้วยกาด้วยถั่วเป็นด้วยกูลิบยามยาซาตองในไทยนายเองสายพิวจ้าเป็นเมย์ตาบ่าวตียากูมีตาสว่างกากวยนายบูการ์โออักเคเคอรีชินีบาร์เลยตอนมีเป็กเองเอาติเป็นแป๊มแม่ยาเชนเลนเจงกาลิบยามยาเยสเจนในยามยาป้าเปียวสีบาร์เลยเชน Torrential rains and really strong winds.We lost some of the trees in the interior of the sanctuary. Okay, ba, shaku tin set pi kai da ga ro, YMG ye nei sin tadin season dwe phit ba de. Chishu a pi kai cha tu mya a long ko Jesus a thu tin shi ba de shin. Chama ga ro mya mo that ba.